မမလေးခလာ295ကတော့သူ့မိသားစုတွေလည်းရှိတယ်တဲ့ဒီမိသားစုတွေရဲ့ဒီလုံခြုံရေးအတွက်ကြောင့်မလို့တဏှာနေတော့ဆုံးခွာပြီးလည်းရတော့ရှိပါတယ်နှစ်ခုကတက်ရှိနေတွေ့ညောင်းလိမျိုးလုံးဝမကြပါဘူးနှစ်ခုကတက်ကလည်းမြမမြေဘဝနေပြီးတော့ဆုံးခွာမယ်တက်မဟုတ်ပါဘူးဒါကျွန်တော်တို့လေးစားပါတယ်ဂုဏ်ပြုပါတယ်ထိုင်းနိုင်ငံဘက်သို့ခိုးလုံခွင့်မရှိရသေးသဖြင့်အမတ်နဲ့ချစ်ကြည်တရားကိဝင်တွင်တွင်စစ်ကောင်စီတပ်သားတရားကျော်ကကရုတ်ချင်းများတူပြီးခုခံစစ်ပြင်ဆင်ကရင်ပြည်နယ်များသူများတီမျိုးခလာရ295တက်ရင်မှထွက်ပြေးလာသောစစ်ကောင်စီတပ်သားများသည်ထိုင်းနိုင်ငံဘက်သို့ခိုးလုံခွင့်မရှိရသေးသဖြင့်အမတ်နှစ်ချစ်ကြည်တရားကိဝင်တွင်တွင်ကရုတ်ချင်းများတူပြီးခံစစ်ပြင်ဆင်နေကြောင်းထိုင်းသတင်းမီဒီယာကသတင်းဖော်ပြသည်ထွက်ပြေးလာသောစစ်သားများကထိုင်းနိုင်ငံဘက်အချမ်းတွင်ခိုးလုံခွင့်ရရှိရန်စောင့်ဆိုင်းနေခဲ့တော်လဲတစုံတရာထူးခြားမှုမရှိသဖြင့်ခုံတန်းရှင်များကိုအကာအကွယ်ဖြင့်ချထားခြင်းကရုတ်ချင်းများတူချင်းဗန်ကာများတိဆောက်ချင်းများကိုမြင်ရကြောင်းမြန်မာစစ်ကောင်စီဘက်မှဒဏ်ရာရစစ်သား၈ဦးကိုထိုင်းစစ်တပ်ကမဲဆောက်ဘက်အချမ်းတွင်ဆေးရုံတင်ပြီးစေဝါကူတာမှုပေးခဲ့ကြောင်းသတင်းကဆိုသည့်စစ်ကောင်စီတပ်သားများမှအမှတ်နှစ်ချစ်ကြည်တရားကိဝင်တွင်ရှိနေစဉ်တော်လန်ရေးတပ်များကလာရောက်တိုက်ခိုက်မိကိုစိုးရိမ်၍ခံစစ်ပြင်းနေခြင်းဖြစ်ကြောင်းစစ်သားများမှလက်နက်များကင်ဆောင်ထားစေဖြစ်ကြောင်းထိုင်းသတင်းကဆက်လက်ရေးသားထားသည့်လက်ရှိတွင်ထိုင်းမြန်မာအမှတ်နှစ်ချစ်ကြည်တရားကိုထိုင်းဘက်ကပိတ်ထားလိုက်ပြီးချစ်ကြည်တရားဂိတ်တွင်လုံခြုံရေးများကိုထိုင်းစစ်တပ်ကထပ်မံတိုးမြှင့်ထားကြောင်းသိရှိရသည်